အမေရိကန်နဲ့ဂျာမနီနိုင်ငံတို့ကယူကရိန်းကိုဒေါ်လာတန်းချီတန်မိုးရှိတဲ့စည်ရေးအကူအညီတွေထောက်ပံ့ပေးသွားမယ်လို့ဩဂုတ်23ရက်ကကြေညာခဲ့ပါတယ်။ယူကရိန်းမှာလွတ်လပ်ရေးနဲ့အထိမ်းအမှတ်ပြုလုပ်နေချိန်မှာအမေရိကန်ကယူကရိန်းကိုဒေါ်လာ3ဘီလီယံတန်မိုးရှိတဲ့စည်ရေးအကူအညီသစ်ထောက်ပံ့ပေးသွားမယ်လို့အမေရိကန်အရာရှိတဦးကဩဂုတ်23ရက်ကပြောကြားခဲ့ပြီးဒီပမာဏဟာ6လကြာမြင့်လာခဲ့တဲ့ယူကရိန်းစစ်ပွဲမှာလုံခြုံရေးအကူအညီတစ်ကြိမ်စာအတွက်အများဆုံးပမာဏဖြစ်ပါတယ်။လက်နက်တွေရှာမိခွင့်စည်ရေးလေးချင်းမှုတွေနဲ့တခြားလုပ်ငန်းတွေအတွက်အသုံးပြုနိုင်မဲ့အဆိုပါကူညီထောက်ပံ့မှုကိုအေဖျူရောကတရားဝင်ကြေညာမှာဖြစ်ပါတယ်။ဒီငွေကြေးတွေကိုစည်ရေးကုန်ကျစည်ရေးတွေအတွက်ချက်ချင်းအသုံးပြုနိုင်တဲ့အမေရိကန်ကာကွယ်ရေးဌာနရဲ့ယူကရိန်းလုံခြုံရေးအထောက်အကူပြုစီမံချက်အောက်ကနေထောက်ပံ့မှာဖြစ်ပါတယ်။အဲ့ဒီငွေကြေးထောက်ပံ့မှုဟာအမေရိကန်ရဲ့ရှိရင်ဆွဲစစ်ဘက်ဆိုင်ရာတူလောင်ထားတဲ့ကုန်ပစ္စည်းတွေတဲကနေယူကရိန်းတပ်ဖွဲ့တွေထံလက်နက်တွေနဲ့ခဲယမ်းတွေချက်ချင်းလွှဲပြောင်းပေးဖို့တမရဂျိုးဘိုင်တန်ကိုအမိတ်ထုတ်ပြန်ခွင့်ပေးထားတဲ့တမရဆိုင်ရာအသုံးပြုခွင့်အာဏာ PDA နဲ့တီးခြားစီဖြစ်ပါတယ်။ဩဂုတ်19ရက်ကလည်းပင်တဂွန်ဟာ PDA အောက်ကနေနောက်ဆုံးအကူအညီအဖြစ်ဒေါ်လာ985သန်းတန်ကြေးရှိတဲ့ဒုံးကျည်တွေအမြောက်တွေတန်ချက်ကတိုက်ဖျက်ရေးလက်နက်တွေနဲ့ခဲယမ်းတွေမိုင်းရှင်းလေးရေးရှင်တွေကိုထောက်ပံ့ပေးသွားမယ်လို့ကြေညာခဲ့ပါတယ်။အမေရိကန်ကထောက်ပံ့မဲ့စစ်လက်နက်အသစ်တွေဟာယူကရိန်းတို့အနေနဲ့ထိုးစစ်ကြီးတရက်ဆင်နွှဲရမှာအသင့်ဖြစ်နေချိန်မှာအသုံးပြုဖို့အတွက်ဖြစ်ဖွယ်ရှိတယ်လို့ကာကွယ်ရေးဆိုင်ရာမဟာဗျူဟာကျွမ်းကျင်သူဖီလစ်အိုဘရိုင်ယန်က Twitter မှာရေးသားခဲ့ပါတယ်။အဲ့ဒီစစ်ရေးအကူအညီသက်မှာရုရှားတို့ရဲ့လက်နက်တိုက်တွေကိုတိုက်ခိုက်ရမှာအသုံးပြုတဲ့ HIMARS လက်နက်စနစ်တွေအတွက် Rocket ဒုံးကျည်တွေနဲ့ Radar စခန်းတွေကိုခြေရာခံတိုက်ခိုက်နိုင်တဲ့ဝင်ဟင်ကနေမြေပြင်ပစ် Hamstone လက်နက်တွေပါဝင်ပါတယ်။အဲ့လိုပဲဂျာမနီနိုင်ငံကလည်းယူကရိန်းကိုဒေါ်လာတန်း900တန်ကြီးရှိတဲ့စည်ရေးအကူအညီတွေထပ်မံပေးအပ်သွားမယ်လို့ကြေညာခဲ့ပြီးအဲ့ဒီအထောက်အပံ့တွေကအများစုကိုလာမယ့်နှစ်မှာဖြန့်ချိပေးသွားမယ်လို့ဂျာမနီအစိုးရရဲ့ပြောရေးဆိုခွင့်ရှိသူကဩဂုတ်23ရက်ကပြောကြားခဲ့ပါတယ်။အဲ့ဒီစည်ရေးအကူအညီတွေထဲမှာ Iris Day လေရင်ပြည့်စနစ်လက်နက်ပြုပြင်ရေးရှင်ဒေါ်လာစင်ခန့်ပစ်ကပ်ကားတွေပေါ်မှာတက်ဆင်နိုင်တဲ့ဒုံးပစ်လောင်ချာတွေပြတ်မှတ်တီးကြတဲ့ခဲယမ်းတွေနဲ့ဒရုန်းဖြတ်ပစ္စည်းတွေပါဝင်လိမ့်မယ်လို့ဂျာမနီအစိုးရရဲ့ပြောရေးဆိုခွင့်ရှိသူက AFP သတင်းဌာနကိုပြောကြားခဲ့ပါတယ်။အဲ့ဒီစစ်ရေးအထောက်အပံ့တွေကအများစုကို2023ခုနှစ်မှာဖြန့်ချိပေးသွားမယ်လို့လည်း၎င်းကဆိုပါတယ်။ဂျာမန်စစ်တပ်ကိုအစစ်မြစ်တင်မောမှန်မှုယူရို100ဘီလီယံခန့်ရင်းနှီးမြှုပ်နှံမှုဆုံးဖြတ်ခဲ့တဲ့ဂျာမနီဝန်ကြီးချုပ် Olaf Scholz နဲ့သူရဲ့အစိုးရအဖွဲ့ဟာယူကရိန်းကိုလက်နက်တွေထောက်ပံ့ပေးဖို့တွန်းဆုတ်နေပုံပေါ်ခဲ့မှုကြောင့်ယူကရိန်းအာဏာပိုင်တွေနဲ့အနောက်နိုင်ငံတွေရဲ့ဝေဖန်မှုတွေကိုရင်ဆိုင်ခဲ့ရပါတယ်။